ည3နာရီတိတိမှာတိတ်ဆိတ်နေတဲ့အခန်းထဲရုတ်တရက်ဖုန်းမိလာပါတယ်။ screen ပေါ်မှာပေါ်နေတာက unknown number မင်းတန်ကအစမှမကင်ချင်ခဲ့ပါဘူး။ဒါပေမဲ့ဖုန်းက3ချိန်ဆက်တိုက်မိလာတဲ့အခါနောက်ဆုံးကင်လိုက်ပါတယ်။ဖုန်းထဲကအတန်တန်ကတော့အလွန်တိုးတိုးလေးနဲ့တကားမဖွင့်နဲ့လို့ပြောလာပါတယ်။မင်းတန်ကဘယ်သူလဲလို့မေးလိုက်ချိန်မှာအတန်ကငါကမင်းအောက်ထက်ကပါလို့ပြန်ဖြေခဲ့ပါတယ်။ဒါပေမဲ့အောက်ထက်မှာနေခဲ့တဲ့အဖွားကလွန်ခဲ့တဲ့6လကတည်းကဆုံးသွားခဲ့တာပါ။အဲ့ဒီအချိန်မှာပဲတကားကိုတယောက်ကစတင်ခောက်လာပါတော့တယ်။ဖွားနဲ့တကားအောက်ကအရေးတကားခောက်တန်ကပူပူပြီးပြင်းလာပါတယ်။အပြင်ကအတန်ကတော့တားတကားဖွင့်ပေးလို့ပြောနေပါတယ်။အဲ့ဒီအတန်ဟာအောက်ထပ်မှာနေခဲ့တဲ့ဒေါခင်မြင့်အဖွားအတန်နဲ့တိတိကျကျတူနေပါတယ်။ဒါပေမဲ့မင်းတန်သိပါတယ်။သူမကသိဆုံးသွားပြီးသား။အဲ့ဒီအချိန်ဖုန်းထဲကအတန်ကမဖွင့်နဲ့အပြင်ကဟာကကျမမဟုတ်ဘူးလို့ထပ်ပြောလာပါတယ်။ကြောက်လန့်နေတဲ့မင်းတန်ကတကားအောက်ကကြားပိကိုကြည့်လိုက်တဲ့အခါသူမြင်လိုက်ရတာကလူတစ်ယောက်ရဲ့ခြေထောက်ဒါပေမဲ့အဲ့ဒီခြေထောက်ကနောက်ပြန်လှည့်နေတာပါ။ဖွား3မျက်နှာမရှိတဲ့အဖွားမင်းတန်ကြောက်လန့်ပြီးနောက်ဆုတ်သွားချိန်မှာတကားဟန်ကသူမထိပဲဖြည်းဖြည်းချင်းလှည့်လာပါတယ်ပြီးတော့တကားပွင့်သွားခဲ့ပါတယ်တကားပြင်မှာအဖြူရောင်ဝစ်စားနဲ့အဖွားတစ်ယောက်ရက်နေပါတယ်ဒါပေမဲ့သူမမှာမျက်နှာမရှိပါဘူးလုံးဝအဖြူပြောင်နေတဲ့မျက်နှာလွတ်ကြီးတာရှိနေပါတယ်သူမရဲ့လက်ထဲမှာတော့မင်းတက်ရဲ့ဖုန်းကိုကင်ထားပြီး screen ပေါ်မှာ incoming call mom လို့ပေါ်နေပါတယ်အဖွားကမကင်နဲ့လို့တူတူပြောပေမဲ့မင်းတန်ကမယုံကြည်နိုင်ပဲဖုန်းကိုကင်လိုက်ပါတယ်ဖုန်းထဲကအတန်ကတော့တားအိမ်ပြန်မလာနဲ့ဖွားလေးသူရှိကသူကိုယ်တိုင်မင်းတက်အံ့အားသင့်သွားပါတယ်ဖုန်းထဲကမိခင်အတန်ကမင်းအိမ်မှာမီးလောင်နေပြီလို့ပြောလိုက်ပါတယ်မင်းတန်ကသတင်းပေါက်ကနေအပြင်ကိုကြည့်လိုက်ချိန်မှာအဝေးကသူ့အိမ်ဘက်မှာမီးခိုးတွေတက်နေတာကိုမြင်လိုက်ရပါတယ်အဲ့ဒီအချိန်မှာမျက်နှာမရှိတဲ့အဖွားက6လတုန်းကမင်းကိုကယ်ခဲ့တာငါပဲလို့ပြောပါတယ်ပြီးတော့ဒီညတော့သူပြန်လာပြီးလို့ဆက်ပြောလိုက်ပါတယ်မင်းတက်နောက်ကိုလှည့်ကြည့်လိုက်ချိန်မှာသူ့နောက်မှာရက်နေတာကသူကိုယ်တိုင်ပါပဲသူညီတဲ့မျက်နှာသူညီတဲ့အဝတ်အစားဒါပေမဲ့မျက်လုံးတွေကအနီရောင်တောက်နေပြီးအပြုံးကလူသားတယောက်ရဲ့အပြုံးမဟုတ်တော့ပါဘူးသူကဖြည်းဖြည်းချင်းပြောလိုက်ပါတယ်ဒီတစ်ခါမလွတ်တော့ဘူး